ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကိုမြတ်ထုံးရေးသားတဲ့တိုက်လိုက်ရမလားအဘာဆိုတဲ့စောင်းပါလေးပဲဖြစ်ပါလေ။ရက်ပိုင်းကအေကတက်ချုပ်ကတိုင်းမှုကိုကျင်းအပီးမှာဒီကနေ့ဘူချုပ်ဂုံမော်ကစိတ်ကောင်းချိတ်ပြီးခွေးသားရောင်းသူကိုနောက်လိုက်ပါလေ။မင်းအောင်လှိုင်ကိုပားရိုက်လိုက်တာပါ။မင်းအောင်လှိုင်ဖိတ်တဲ့ပွဲကို ALP, PNLO, KNLAPC,NMSP, DKB, RCSS, UWSC, SILA အဖွဲ့ MILA အဖွဲ့ SSPP တို့ကတက်ပါမယ်။ညီနောင်သုံးဘွယ်တွေက AA တက်မယ်လို့စာရေးသူထင်ပေမဲ့ယခုစာမထွက်လာသေးပါဘူး။တက်မလို့လို့မတက်မလို့လို့ပါ။စာရေးသူနားလည်တဲ့လောက်တရုတ်ကသူ့နေဆက်နားကလူအလုံးကိုတက်ခိုင်းမှာပါ။ဒီနေရာမှာတက်သေးကအမာခံများမျိုးချစ်များဘောမများကအဖကိုအဘကိုစော်ကားတာများနေပြီးမခံနဲ့ချလိုက်ဒုံးနဲ့ပြစ်လိုက်ဘုံးကျဲလိုက်ဘာညာဆိုပြီးရေးကြမြောက်ပေးကြတာတွေတွေ့ရပါတယ်ဒီနေရာမှာအေကပြောလို့မင်းအောင်လိုင်ကအောက်ခြေကိုပြန်မေးရမှာအောက်ကတိုင်းမှုကအေဟာ NUG အောက်မဟုတ်တဲ့ PDF အဖွဲ့တွေကိုတင်တန်းပေးလက်နက်ပေးလို့ထောက်ဖို့လမ်းကြောင်းဖြတ်ဖို့စစ်တာလို့အစီရင်ခံတင်ပြထားပါတယ်ဖြစ်နိုင်ကြီးက AA က NUG ရဲ့ PDF နဲ့မပူးပေါင်းပေမဲ့သူ့အတွက်လိုအပ်ရင်မင်းအောင်လိုင်တက်တွေကိုမကွေးချင်းနဲ့စကိုင်းနဲ့အချို့ကဖြတ်တိုက်နိုင်အောင်ခွဲထွက် PDF အချို့ PRE နဲ့နေကြအဖွဲ့တွေကိုလေ့ကျင့်ပေးတာကိုနပခတိုင်းမှုကဖမ်းမိရာကနေပြဿနာစပုံရပါလေဘောမာတွေအနေနဲ့တည်တင်တာက PDF မတိုင်ခင် AA ကို KIA ကအတီလင်းစစ်ပညာသင်ပေးခဲ့တာပါလက်နက်ပြီးတဲ့အထဲမှာဝါလဲပါခဲ့ပါလေအဲ့ဒီအချိန်က NLD အစိုးရလက်ထက်မင်းအောင်လိုင်ကအင်မတန်တင်းမာတဲ့သဘောထားရှိချိန်မှာတော့မတိုက်ရဲခဲ့ပါဘူးအခုမင်းအောင်လိုင်တက်တွင်းစရဖထောက်လိုင်းရေးခံမှန်းချက်အရ NUG ဩဇာကံရွေးကောက်ခံအမတ်တွေတိုက်ရိုက်ထိန်းချုပ်နိုင်တဲ့ PDF ကနိုင်ငံအနှံ့မှာ 4,000-5,000 ခန့်လို့စရဖရဲ့အစီရင်ခံစာမှာဖော်ပြထားပါလေလူရေအတွက်များလို့ NUG ကအားလုံးကိုလက်နက်မထောက်ပံ့နိုင်သေးတာလဲဆရာဖသိပါတယ်။ဒါကြောင့်လက်နက်ထောက်ပို့လမ်းကိုဖြတ်တောက်ပြီးအောက်ကတက်တွေစိတ်ပြက်အောင်အဓိကလှုပ်ဆောင်နေပါတယ်။ဒါမှ NUG နဲ့အောက်ခြေတက်တွေသွေးကွဲမှာပါ။ဆရာဖကထိုင်းကသူချထားတဲ့ရခင်ခင်ညွတ်လက်ထက်ကမြုပ်နှံထားတဲ့ဒဇူတွေကိုတုံးပြီး NUG ရဲ့လက်နက်လမ်းကြောင်းကိုဖြတ်တောက်ဖို့အပူတစ်ပြင်းကြိုးစားနေပါတယ်။လူရင်းကအဆိုပါ NUG အောက်လက်နက်အပြည့်မရှိတဲ့ PDF တပ်အင်အားကိုတိုက်ဖို့တောင်စစ်တပ်မှာမြေပြင်အင်အားအ ਨੇ စုံတသိန်းခွဲလိုပါတယ်။ဒါက EU ခေါ်တဲ့တိုင်းရင်းသားလက်နက်ကင်မပါသေးပါဘူး။အခုက NUG ရဲ့ MOD ကိုအခြေခံတာမဟုတ်ဘဲမင်းအွန်လိုင်းတက်သေးကအစီရင်ခံစာကိုအခြေခံပြီးဘုံးမာများတိအောင်ပြောပြတာပါ။ဒါဆိုရင်တိုက်ရမလားအဘဆိုပြီးယာရူးတက်လို့လို့အားချောင်းမေးသူတမှုတွေတိုင်းမှုတွေရှိပါတယ်မင်းအောင်လိုင်းခုချိန်မှာ KNU နဲ့ KIA ကိုတက်တိုက်ရင်တော့ဖနက်သာတိုက်ရပါမယ်လို့ပြောပြရစီမင်းအောင်လိုင်းကမလုပ်ရဲတော့ဘာမှမရှိတော့ပြောရခတ်ပါလေသူတည်ရင်းသူတူးတာကလည်းမလုပ်ရဲတော့ဘာမှမရှိတဲ့အထက်ပါနိုင်ပါတယ်လို့ပြောပြရစီအရေးတော်ပုံမုတ်ချအောင်ရမယ်ရုပ်မှာရက်ဆက်အကျန်းဖတ်စေအောင်စုမုတ်ချကြဆုံးပါမယ်